ြပေးမှာကြတော့ခေါင်းဝင်နှစ်ထပ်ခေါင်းဝင်ပတံကိုပြပေးမယ်နှစ်ထပ်ခေါင်းဝင်ပတံအကြောင်းသွားမယ်ဆိုရင်သူကိုပခုံးပြောက်ပတံနဲ့သွားပေးထားမယ်သူရဲ့ဒီမှာကြတော့မြုပ်ချိုးပါပေးမယ်ပေါ့နော်အဲ့တော့သူကဒီပတံဆောက်ဆင်မယ်ဆိုရင်နှစ်ချမ်းပတံလေးစားပြီးတော့ဆက်ပေးပါမယ်ပထမဆုံးဆောက်ဆင်မယ်ဆိုလို့ရှိရင်ဂုံမခါကိုစားပြီးတော့ဆက်ပေးပါမယ်ဂုံမခါကို16လက်မအစာတင်ပေးထားမယ်နော်ဂုံမခါက16လက်မပြီးပခုံးရင်းလေးသွားပေးမယ်ပခုံးရင်းကို9လက်မအစာတင်ပေးပါမယ်အဲ့တော့ဒီမှာပခုံးကြီးက9လက်မနော်ဒါပခုံးက9လက်မအောက်ကို3.6ပုံသေးစင်ပေးမယ်လက်ဘင်ပေါက်ဒီအပေါ်ကို3လက်မ6စိမ့်နဲ့ဆက်ပေးမယ်အောက်ကို 1.4 အထဲကို 2.4 ဝင်ပေးမယ်3လက်မနဲ့ကိုဆက်ပေးမယ်ဂုံမခါကိုတဝက်ဝက်မယ်သူတဝက်ကနေပြီးတော့မှရင်ကိုအဆက်ချမယ်မြင်မတတဲထောင်ပေးမယ်ပခုံး6စိတ်ကနေပြီးတော့မှဂျိုင်းမြင်ဆဲပေးမယ်ဂျိုင်းကို3ပုံအညီညာပုံပေးမယ်အဲ့တော့ဂျိုင်းက10လက်မအဆုံးမှတ်ကနေပြီးတော့ရင်မြင်ဆဲမယ်ဒုတိယမှတ်ကနေနောက်ရင်ကျဲမြင်ဆဲမယ်6စိတ်မှတ်ကနေမြင်မှတ်တဲထောင်းမယ်နောက်ရင်ကျဲကို9လက်မရင်ကို10လက်မနောက်ရင်ကျဲနဲ့ရင်မြင်နဲ့ကိုပေကွေးနဲ့ဆက်ပေးပါမယ်ခါနေရာကနေပြီးတော့မှခါဖြည့်9လက်မအစာတင်ပေးမယ်ရင်နဲ့ခါနဲ့ကိုဆက်ပေးထားမယ်ရင်ကွာကိုရင်မြင်းမှာမှတ်မယ်အောက်ကိုတလမပုံသေးစင်းမယ်သူတလမစင်းတဲ့နေရာကနေမြင်းထောင်ဆွဲမယ်ခါနေရာကနေဘယ်လေးစိတ်ညာလေးစိတ်ကောင်းပြီမယ်ဒါဆိုတာနောက်ချမ်းပတန်ရပါမယ်နောက်ချမ်းပတန်ရပြီဆိုရှင်သူကနောက်ချမ်းကိုဒါဒါနောက်ချမ်းရပြီဆိုမှတော့ပခုံးကနေဖြတ်ချမှဖြစ်တဲ့သူ့ကိုပခုံးပြောက်သွားမှဖြစ်တဲ့အတွက်ကိုနောက်ရင်ကျဲကနေပြီးတော့မှဖြတ်ချပြင်မယ်အဲ့တော့ဒီနောက်ရင်ကျဲကနေမှဖြတ်ချပြင်မယ်အဲ့တော့မဖြတ်ချခင်မှာပုံစံဒီတစ်ခုကိုလှိမ့်ဆူးနဲ့လှိမ့်ပေးထားမယ်အစဉ်တူအားပုံစံတူကိုဆဲမယ်နောက်ချမ်းပုံစံတူကိုလှိမ့်ထားမယ်နောက်ပထမဆုံးလှိမ့်မယ်ဆိုရင်ဒီကိုရှင်မြင်းကိုလှိမ့်ပေးထားမယ်ခါမြင်းကိုလှိမ့်ပေးထားမယ်ပြီးတာကရှင်ဖြေမြင်းနောက်ပြီးတာကရှင်ကျဲမြင်းနောက်ဒါ6စိတ်မှပခုံးကြီးမိသားဘေးချုံစာနောက်ပြီးဆိုရှင်မတော့နောက်ချံကိုညှက်ချမယ်နောက်ရင်ကျင်းမြန်နေဖြတ်ချပြီးတော့အဲ့တော့သူကနောက်ချံပုံစံတူဆွဲပြီးပြီးဆိုရင်ပခုံးကနေပြီးတော့မှ 3.4 စင်ပေးထားမယ်အဲ့တော့ပခုံးကနေ 3.4 စင်မယ်ရှေ့ရင်ကျဲကို၄စိတ်ပြန်ဝင်ပေးထားမယ်ပြီးရင်ရှေ့ချံချိုင်းလေးကိုဝတ်ပေးထားမယ်ရှေ့ချံချိုင်းဝတ်ပြီးပြီးဆိုရင်အမတို့ကသူ့ကိုရှေ့ချံမှာလုံးဝထောက်မထည့်တော့ဘူးသူမြှောက်ကျိုးနဲ့တာမဖြစ်တဲ့အတွက်ကိုအမတို့ကနှစ်ဆသူ့ဆွဲပေးထားမှရမယ်အဲ့တော့ဒီမှာဘာနဲ့ပြန်တိုင်းမလဲဆိုရှင်ရင်ကျဲနဲ့ကိုပြန်တိုင်းပေးထားမယ်နော်သူရဲ့ရှင်ရင်ကျဲအကျဲအမတို့ဘယ်လောက်ရှိလဲဆိုပြန်တိုင်းပေးမယ်အဲ့တိုင်းကိုပဲပို့ပေးထားမယ်အဲ့တိုင်းပို့လဲရတယ်ဒါမှမဟုတ်လို့ရှင်လည်းသူရဲ့ရှင်ဖြေနှစ်ဆပို့မယ်ဆိုတော့ရတယ်အမတို့ကရှင်ဖြေ10လက်မနဲ့ဆွဲနေထားနော်10လက်မနဲ့ဆွဲဆိုမှဒီရှိကို10လက်မပြန်ပို့လိုက်လဲရပါတယ်နော်အဲ့တေကျိုးနဲ့မြှောက်ကျိုးနဲ့တော့မှာမဟုတ်လို့အဲ့လို့ဆိုကိုရဲ့ရင်ဖြေတိုင်းကိုပဲပို့ပေးပါအဲ့တော့အမဒီရှိမှာရင်ဖြေလိုပဲရေးလိုက်မယ်ရင်ဖြေတိုင်းပဲပို့ပေးထားမယ်နော်ရင်ဖြေတိုင်းပဲပို့ပေးပြီးတော့ဆဲထားမယ်အဲ့တော့ဒီမှာရှေ့ကျန်းကိုညှက်ချမယ်ရှေ့ကျန်းကဘာတော့မှမလို့တေကျိုးနဲ့မြော့ကျိုးနဲ့ပြန်ရှုံချမှာမလို့ဒီမှာရှေ့ကျန်းဒီစိတ်ဝင်တာကိုပြန်ချက်ချအဲ့တော့ဒီမှာရှေ့ကျန်းအပိုင်း1နောက်ဒါရှေ့ကျန်းအပိုင်း1ဖြစ်ပါမယ်အဲ့တော့ရှေ့ကျန်းနဲ့နောက်ချန်နဲ့ရပြီဆိုရင်ခေါင်းဝင်အောက်ပိုင်းအဆက်ကလေးကိုသွားပေးပါမယ်ကောင်းဝင်အပိုင်းအဆက်ကိုသွားတဲ့အခါကျရင်အမတို့ဒီအရှိကိုကိုလိုချင်တဲ့အရှိပေါ့နော်အမအရှိကို30ဆို30ထားလိုက်မယ်အဲ့တော့ကောင်းဝင်အရှိကို30လက်မ30လက်မလုပ်ပြီးပြီးဆိုမှအောက်ကနေပြီးတော့မှ10လက်မပြန်တက်ပေးထားမယ်အဲ့တော့ဒီအောက်ကနေ10လက်မပြန်တက်ပေးမယ်နော်ပါဆိုတော့သုံးပုံပုံပြီးတပုံယူလိုက်တဲ့ဆဲပုံစံမျိုးအပေါ်ပိုင်းကောင်းဝင်အရှိကိုပို့ယူမယ်နော်ပြီးပြီးဆိုမှအမတို့ဒီမှာလာပြီးတော့ခါအဖြေတိုင်းကိုဆက်ပေးထားပါမယ်အဲ့တော့ခါဖြေမှာလို့ကိုလက်မဆိုရင်ကိုလက်မနဲ့ထားမယ်ဆယ်လက်မဆိုရင်ဆယ်လက်မနဲ့ထားမယ်နော်ဒါကခါဖြေအင်ကြီးရဲ့ခါဖြူပြောတာအဲ့တော့ခါဖြေတိုင်းမှာအစာတင်ပေးထားမယ်အင်ကြီးရဲ့ခါဖြေကကိုလက်မဖြစ်တဲ့အတွက်တော့ကိုလက်မထားပေးမယ်ကိုလက်မပြီးပြီးဆိုအောက်ပိုင်းအကာနောက်သူအောက်ပိုင်းအကာကိုလိုချင်တဲ့ဆိုလို့ရှိရင်အမတို့ဘလောက်ယူလဲဆိုတော့ကိုလိုချင်တဲ့လောက်ယူပေးထားမယ်နော်ပိတ်ဆရှိရှိတဲ့လောက်ကားလို့ရတယ်အဲ့တော့ပိစားရှိရင်ရှိတော့ကားလေးရတယ်ဆိုတော့အမတို့ကအတီချလူကျင်နေဒါကကြတော့နားမနဲ့လူတော့ကိုအတီချလူကျင်နေဆိုရင်တင့်အင်းကနေပြီးတော့မှ9လက်မဆင်ပေးမယ်ခါနေပြီးတော့မှ9လက်မဆင်ပေးမယ်အဲ့အနေမှာဘာလို့လဲဆိုတော့တင့်ဖြေဆွဲပေးလိုက်မယ်နော်အဲ့ဒါဒါပြီးတင့်ဖြေဖြစ်သွားမယ်တင့်ဖြေကြတော့30ခွင့်အစာတင်ပေးမယ်ပြီးတော့မှခါဖြေနဲ့တင့်ဖြေနဲ့ဆက်ပေးမယ်ပြီးရင်အဲ့တင့်ဖြေနဲ့မအောက်ကိုရှိတိုင်းကားချလိုက်ပြီးလို့ရှင်ဒီကနေလာဆက်လိုက်နော်ပြီးအပေါ်ကိုဝိုက်စာတလက်မတက်တလမတက်ပြီးတော့အဝိုက်စာကိုပြန်ဆက်လိုက်เนาะဒါဆိုတာအကားပုံစံတည်ပါမယ်
နောက်ဒါဆိုတာအကားပုံစံပေါ်သွားပြီအဲ့ပြီးပြီဆိုမှဆက်လက်မနေရနေလဲတစ်ဖြတ်ပြန်ပြီးတော့ဖြတ်ချမယ်နောက်ဒါဖြတ်ချလိုက်မယ်ဒါဆိုတာ B2 ဒါက B3 ရှေ့ချမ်းနေနေဆိုရင် F2 ဒါက F3 ဖြစ်သွားမယ်เนาะရှေ့ချမ်းနောက်ချမ်းဒီပတ်တန်ပဲသုံးမယ်ပြီးမှတော့ကားစာကိုစပြီးတော့ပို့ပြီးတော့မယ်ပို့ပြီးတဲ့ခါကျရင်ဒီအောက်ပိုင်းကိုဆယ်လက်မအရှုကိုပို့ပေးပါမယ်အဲ့ဒါဒါဒီဆယ်လက်မပို့ပေးထားမယ်ပြီးလို့ရှိရင်လာဆက်ပေးထားမယ်အစိမ်အောက်ကခါဆက်က20ဖြစ်သွားမယ်အဲ့တော့အဲ့20ကိုဖြတ်ချမယ အဲ့တော့ဒီမှာအစက်ကဒီလို20ဖြစ်သွားမယ် B2 ရဲ့ B3 ရဲ့ရှစ်ချမ်းနေနေဆိုရင် F2 ရဲ့ F3 ရဲ့ဖြစ်သွားမယ်เนาะအဲ့တော့ရှစ်ချမ်းနောက်ချမ်းအစက်တွေပြသပြီးဆိုရင်လက်ပတ်တန်လေးကိုစက်ပါပေးမယ်နောက်ဒါဆိုတာလက်ကိုစက်ပါမယ်အဲ့တော့လက်ကိုသားမယ်ဆိုရင်လက်ရှည်ကို15လက်မအစာသင်ပေးထားမယ်နောက်ဒါလက်ရှည်က15လက်မအိတ်ကြီးကိုတဲ့ဂျိုင်းကို6လက်မတော့မဟုတ်6လက်မစာသင်ပေးပါเนาะ80ရဲ့ကိုယ်တဲ့ခြံရ6လက်မဆို6လက်မသွားမယ်6လက်မဆိုရင်6လက်မသွားပြီးမယ်ပြီးရင်လောဝခွန်နဲ့တေချိုးနဲ့ရှုံမဖြစ်တဲ့အတွက်ကိုခြံတိုင်းပဲထားပြီးထားပါမယ်အဲ့တော့လောဝနဲ့ခြံနဲ့ကိုလာဆက်ပြီးထားမယ်နောက်တစ်တာတိတိပြီးသွားပြီအပီပီဆိုရှင်မလို့ဘာလို့လဲဆိုတော့ခြံဝဝင်ပြီးထားမယ်ခြံဝကိုလေးလေးစိတ်ဝင်ပြီးထားပါမယ်အဲ့တော့ဒီမှာခြံဝကလေးလေးစိတ်ပုံသေးဝင်ပြီးထားမယ်နောက်ဒါခြံဝလေးလေးစိတ်ပုံသေးဝင်လိုက်ပြီးအဲ့လားလေးလေးစိတ်ပုံသေးဝင်လိုက်ပြီးပြီးပြီဆိုရှင်မတို့ဒီအရကိုဘာလို့မလဲဆိုတော့ဂျိုင်းဝါနဲ့ဂျိုင်းနဲ့ကိုလာဆက်ပေးထားမယ်၃ပုံအညီများပုံမယ်၂စိတ်ဝင်မယ်၄စိတ်ထွက်မယ်အဲ့တော့၂စိတ်ဝင်၄စိတ်ထွက်ကိုဒီမှာပီကွန်းနဲ့ဆက်လိုက်မယ်နော်ပီကွန်းနဲ့ဆက်ပြီးပြီဆိုရှင်မတို့ဒီပခုံးကိုဖြတ်ချလိုက်တာဘယ်လောက်ဖြတ်ချလိုက်လဲအဲ့ဖြတ်ချလိုက်တဲ့ဟာကိုပြန်တိုင်းမယ်နော်အဲ့တော့နောက်ရင်ကျဲဆိုရှင်လည်းမတို့ပခုံး၆စိတ်ကနေပြီးတော့နောက်ရင်ကျဲဆင်းလိုက်တဲ့အမှတ်ရှိတဲ့အဲ့အမှတ်ကိုပြန်ဖြတ်ချမယ်အဲ့တော့မှန်းကြည့်ရတော့များတော့ဖြင့်လေးလေးစိတ်နဲ့လေးလက်မတွင်မှဖြစ်တာများတယ်เนาะအဲ့လို့ဆိုတော့အဲ့အနေမှာမလို့ဒီမှာဝိုက်ချမယ်ဒီဘက်အကြလေးကိုကြတော့၃ခွဲချလိုက်တယ်အပီပီဆိုမှသူ့ကိုတေချိုးတွန့်စာနေနဲ့အရှိကို၂လက်မပို့ပေးထားမယ်အဲ့ဒါဒါဒီ၂လက်မပို့နောက်ဒါစင်တာအောက်ကလည်း၂လက်မပို့အပင်ညက်ချမယ်လက်ပတန်အဲ့တော့လက်ပတန်ကဒီတိုင်းဖတ်ပါမယ်ဟုတ်ပြီနော်ဒါလက်ပတန်ရပါမယ်အဲ့တော့အင်းဒီခေါင်းဝင်ပတန်ကိုပြန်ပြပေးမယ်ခေါင်းဝင်ပုံကကြတော့ဒီပုံစံလေးပါ